ကိုတချင်းဖြစ်တိစောခဲ့တာကြောင့်ဝေဘန်ခန်နေရတဲ့မြမပီတိန်းနိုင်ရဲ့ဗီဒီယိုဖိုင်တွေပေါ်ပရိသတ်တွေအနေနဲ့အပြင်းထန်ဝေဘန်နေကြတယ်မြမပီတိန်းနိုင်ရဲ့စမ်းသစ်မှုတစ်ခုဟာလူအများကြမှာဝေဘန်ဆရာဟူလာနှစ်ပြားပိစာနှစ်ခုလေးခုအလောအင်္ဂါ မြမယုံမြင့်တန်းကြားရဲ့တိတ်ခေတဖြောပြပွဲစီစဉ်မှာမြမပြည်ဒိန်းနိုင်ကမြမတချင်းတပုတ်ဖြစ်ဖြောပြခဲ့တာပေါ့ဒါကြောင့်မို့မြမပြည်ဒိန်းနိုင်ရဲ့ဖြောပြမှုကိုနားထောင်လိုက်ရတဲ့လူအများကစိတ်မကောင်းဖြစ်ကြပြီးမျက်ရည်ကျရတဲ့အထိဖြစ်တဲ့သူတွေလည်းရှိလို့နေပါတယ်ဒီနေ့သာနာနဲ့2526ခုနှစ်ကိုစက်ကတည်းကထောင်3000ရှိခဲ့ချက်ခုနှစ်ကစုံလာတော့9ရက်နေ့ခရစ်နှစ် 2021ဒီခါကြီးမြန်မာပြည်သိန်းတာဦးဇင်ဘောရကွင်ရှိရာရောင်းတိုင်းတိုင်းပြောက်ပိုင်းခရိုင်အခုတော့မော်ဘီခရိုင်မော်ဘီမြို့နယ်စတရုပ်အုပ်စုတင်ရီတို့ကြီးပါဘောရကွင်မဟုတ်ကတ်ကဖွဲ့ခွဲ940ရောက်ရှိလာဖြစ်ပါတယ်ဦးဇင်လဲ Facebook YouTube Internet မှာအခုတို့မှာလွန်နံမဲကြီးနေတဲ့ပြည်သက်မှုပတ်ကဗျာမြတ်ပတ်တလို့ရှစ်သွဲအလင်းငါပါ ဦးစင်းကဒကာကြီးဒီမှာအမှတ်95လေးစေမိုးကုတ်ဆိုတဲ့အတိုင်းမှာမိုးကုတ်စကန်းလာပြီခွန်းတယ်ဦးစင်းကတက်လေးစင်ကမှရမ်းဖြစ်တာအခုမှစက်ခွန်နှစ်ဝါတဲမှာပေါ့ဆိုတော့ဒါမဲ့တာနာအတွက်ကြောင့်ဦးစင်မဟာတတ္တမသုတိကတစနိုင်ငံတော်အပီးတယ်မာမင်္ဂလာတစရရပြောချင်တာကတော့တာနာအတွက်အလုပ်လုပ်ဖြစ်တော့ဒကာကြီးဥစ္စာကြောင့်ဦးစင်စီကိုဦးစင်ကတော့ရဟန်းလေးတွေရိုးရိုးလှုပ်ထားတာနာရောညှို့နှိုင်
လို့ပြောတော့တကင်းစာအရှင်ပြကြည်နေလားဆိုတော့ဦးဇင်းနားထောင်တော့ဦးဇင်းတော့နည်းပြောစရာတော့မလိုဒါပေမဲ့ဆရာတော်ဖျားကြီးကတည်ရေးဆရာလည်းမဟုတ်ဘူးလို့ဒါပေမဲ့ဟိုဘလူလုတ်လိုက်လို့တော့မသိဘူးအဖွဲချုပ်ကပဲပြီးသလားဦးဇင်းတော့တင်ပြလိုက်တဲ့အချိန်မှာနောက်တည့်ရကြတော့ဦးဇင်းကို Facebook တကာတယောက်ကမဖုံမဟုတ်နဲ့အဖွဲချုပ်ကပြီးလည်းနေတူတယ်ဆိုအဲ့မှာချက်ချင်းတကာတော့ဥက္ကဋ္ဌကြီးကိုလန့်ဆက်တယ်ဆိုတော့ဘုံဘုံတပြည့်တော့နေတွေ့မသွားဘူးလေလာတော့ယူသွားတယ်အဲ့တော့အတို့ဆောင်ဦးဇင်းကတော့ဓာတ်ပုံရိုက်ပို့ထားအဲ့မှာမှာဒကာကြီးဖုန်းနဲ့ပါတယ်အဲ့ဆိုတော့ကောင်းတယ်လို့ဒကာကြီးနဲ့ပဲဓာတ်ရဲ့ပြောပြီးတော့ဒကာကြီးဆန္ဒဘလူရှိတယ်လေပေါ့အခုစားဒကာကြီးကိုပဲတာနာဖြက်လူလူဒကာကြီးရဲ့အခုဆရာတော်ဖျားကြီးနဲ့ဆွေးနွေးလိုက်တဲ့အခါမှာလဲအဲ့လိုပေါ့မုတ်ကုတ်အဖွဲချုပ်အနေနဲ့တော့ဘာမှမဖြစ်ပါဘူးတဲ့ဥက္ကဋ္ဌလည်းသိတာပဲတဲ့ဆရာတော်ကြီးရဲ့မူမာကအဲ့လိုမဖြစ်ဘူးပေါက်ကိုင်းနေတယ်အဲ့လိုဖြစ်မှမထင်ပါဘူးဒါပေမဲ့တနိုင်ငံလုံးအပေါ်နောက်ကြတော့ငုတ်ဆရာတော်ဖျားကြီးကလည်းအဘိဓဇမဟာတတ္တမအဘိဓဇမဟာရထကုရုနိုင်ငံတော်ကမနစ်ကမှပြီးတာတော့နိုင်ငံတော်ဆရာတော်ကြီးဆိုတော့ဒါနိုင်ငံတော်နဲ့ပဲဖြည့်ရှင်းရမယ့်ပြဿနာမျိုးလို့ဖြစ်နေတာပါတဲ့အဲ့တော့တပည့်တော်တော့ဖုံဖုံဟာလေးကိုဖတ်ပြလိုက်ခြင်းတယ်ဆိုကောင်းပါတယ်တဲ့ဖုံဖုံကဒုပါချုပ်ခေါ်တာပေါ့ဦးဇင်းတို့ကြည့်ရ वला ပြန်ပါဗျာတက္ကသူကဒေါက်တာဆန္ဒလာဒေါက်တာဆန္ဒ वला ပြန်တာဟုတ်တယ်ဟုတ်တယ်တက္ကလို့ဆရာတော်ကြွားပါလေဟမ်အမေရိကန်ကိုလည်းကြွားတယ်ဟဲ့ကြွားခဏခဏကြွားတာခဏခဏကြွားဟုတ်တယ်ဦးဇင်းနဲ့ဆီယက်တန်းမှာဆီယက်တန်းမဟုတ်ဘူးတော့တန်းမှာဦးဇင်းကရောက်ဆရာတော်ဖျားကြီးပြန်ဆရာတော်ဖျားကြီးလာဦးဇင်းကကနေတာကိုသွားအဲ့လိုကြုံဘူးတယ်ဆိုတော့ဟုတ်တယ်ဟုတ်တယ်တွေ့အဲ့တွေ့ဘူးလားအမေရိကန်မှာဘုံဘုံကြီးနဲ့ခဏခဏတွေ့ဘူးပါလေဩအဲ့ဒါကြောင့်တော့သူခုတလောမြန်မာပြည်သိန်းနိုင်ရဲ့ပြည်သက်တမုတ်ပတ်တခြင်းက Facebook မှာလူသိများတဲ့ကိစ္စတခုဖြစ်ခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရေးသားပြောဆိုချက်တွေကောင်းပါတယ်မဟုတ်အတွက်ဆိုတာတဲ့ဘာသာယဉ်ကျေးမှုအတွက်ဝေဖန်ပြောဆိုနေတာတွေဖြစ်လို့ဝမ်းမြောက်ကျေးဇူးတင်ရပါတယ်မိမိနေဖြင့်တစုံတရာဝင်ရောက်ပြောခြင်းရေးခြင်းဖြစ်ပါတယ်ရေးခြင်းပါတယ်ဒါပေမဲ့ပြောရေးပြောရရေးရလောက်အောင်စိတ်အင်အားမရှိပြောခြင်းရေးခြင်းစိတ်ကုံသွားလောက်အောင်စိတ်အနှောက်အယှက်ဖြစ်မိလို့မပြောမရေးတာပါအခု
Facebook မှာ William Saw ရဲ့ account မှာ Sarah Peter Theory ထိန်းတော်မူရောက်ပါဘုရားဆိုတဲ့တိုက်တွန်းချက်ကိုတွေးမိလို့စိတ်အင်အားမွေးပြီးဒီစာကိုရေးလိုက်ပါတယ်ပြိဿသမုပ္ပါတရားတော်ဆိုတာမဟုတ်ဖွဲ့ချုပ်ကြီးဤမူပိုင်မဟုတ်တယ်လို့မဟုတ်ဖွဲ့ချုပ်ကလည်းပြိဿသမုပ္ပါတရားတော်သည်မိမိတို့ဤမူပိုင်ဟုတ်ပါသည်ဟုထုတ်ဖော်ပြောထားခြင်းမရှိပါတခုတော့ရှိပါတယ်မြမပြီသိန်းနံအချင်းလုတ်ဆိုတဲ့မူလနှစ်ဖျားစတဲ့လင်္ကာအဝိဇ္ဇာနဲ့တဏှာရင်းခံစတဲ့လင်္ကာနှစ်ပုဒ်ကတော့မဟုတ်ဆရာတော်ဖျားကြီးရေးဆက်တီကုံသွားသည့်လင်္ကာများဖြစ်သောကြောင့်မဟုတ်ဆရာတော်ဖျားကြီးတရားတော်ကိုထိမ့်သိမ့်သည့်မဟုတ်ဖွဲ့ချုပ်ဤမူပိုင်လို့ပြောရပါတယ်မဟုတ်ဖွဲ့ကြီးမှာကိစ္စအဝဝဆောင်ရွက်နိုင်ဖို့လုံမှုဆောင်ဖွဲ့ကိုဖွဲ့စည်းထားပါတယ်မှုဆောင်ဖွဲ့ဟာလူပုဂ္ဂိုလ်များဖြစ်နာဖွဲ့စည်းထားသောအဖွဲ့ဖြစ်ပါတယ်ဓမ္မပိုင်းဆိုင်ရာအကြံဉာဏ်နဲ့လမ်းညွှန်မှုပြုပြင်နိုင်ဖို့နာဂဆရာတော်များကိုလည်းတင်မြောက်ဖွဲ့စည်းထားပါတယ်ကိစ္စတော်များများကိုအလုံးမှုဆောင်ဖွဲ့ကပဲညှိနှိုင်းပြီးတိုင်ပင်ဆုံးဖြတ်ပြုလေရှိကြပါတယ်ဒီနေရာမှာဒီမှာပြီးသိနံမဟုတ်ဖွဲ့ချုပ်ခွင့်ပြုချက်နဲ့လှုပ်ထားလို့ပြောတဲ့စူဇန်တွေကြားရပါတယ်မဟုတ်ဖွဲ့ချုပ်ဤအမှုဆောင်လူကြီးများခွင့်ပြုချက်ပေးသလားမပေးသလားဆရာတော်တို့မသိပါဆရာတော်ဖျားကြီးကတော့မဟုတ်ဖွဲ့ချုပ်ရဲ့မဟာနာကယခင်လွန်တော်မူတော့ဆရာတော်ဖျားကြီးရဲ့တူအဲ့လိုပေါ့ဒီမှာအခုချိန်မှာတော့ဆရာတော်ဖျားကြီးကအကြီးဆုံးနဲ့မှာပဲပါတာပါအများကြီးလည်းမရှိပါဘူးဒီအဖွဲ့ချုပ်မှာညာကဆရာတော်ကြီးကတခုပြောနိုင်တာကမဟုတ်ဖွဲ့ချုပ်ဤလူကြီးများသည်အနုပညာရှင်များမဟုတ်ကြပါနုပညာဖန်တီးမှုအကျိုးသက်ရောက်မှုအတိတ်နဲ့ကိုသူတို့မသိကြပါသူတို့ခွင့်ပြုတဲ့ဆိုစေကားမူသူတို့သည်မျက်စိတကားဖွင့်နှားကြိုက်မှာအစင်းယုံမျိုးဝေတိုးတိုက်လာစသောဒိဋ္ဌိပုတ်လင်ကအရှိယာ၌ရှိသောနန္ဒစကြဝဠာအနန္ဒတတဝါတို့စသောမေတ္တာပုလင်မြတ်လင်္ကာများကဲ့သို့ဘာသာရင်ကျင်းမှုမပြတ်သောပုံစံမျိုးဖြင့်နုပညာကိုဖန်တီးလေမည်ဟုဟုသောအမြင်ဖြင့်ကြည်ပြီးခွင့်ပြုခြင်းသာဖြစ်လေမည်ဟုယုံကြည်ပါသည်။ယခုကိစ္စတွင်လင်္ကာကိုတခြင်းလုပ်ဆိုသောကိစ္စအဓိကမဟုတ်ပါ။အနုပညာကိုဖန်တီးရခြင်းရွေးချယ်သည့်တန်စဉ်တယုတ်ဖို့တည်ဆိုသူဤဟံပံအမှုရာဓမ္မပုံစံပျောက်ကွယ်စေသည့်အနုပညာပံ့ပိုးမှုများကြောင့်ပံ့ပိုးမှုများကြောင့်သာဓမ္မကိုတန်ဖိုးထားသူများ၏ဝေဖန်အပြစ်တင်ခြင်းကိုခံယူရခြင်းဖြစ်ပါသည်။မဟုတ်ဆရာတော်ဖျားကြီးကိုတချင်းရည်သူအစိုးရအဖြစ်ရောက်သွားစီခြင်းကပို၍ဆိုသောအဓိကချက်ဖြစ်ပါသည်။ဤနေရာ၌ပြောလိုသည်မှာမဟုတ်ဆရာတော်ဖျားကြီးသည်မဟုတ်အဖွဲ့ချုပ်ကမူပိုင်ပြုလုပ်ထားသောဆရာတော်မဟုတ်ပါ။နိုင်ငံတော်အဘိဒဇမဟာရထဂုရုဝေဒိတ်တော်ဆက်ကတ်ထားခြင်းခံရသောဆရာတော်ဖြစ်ပါသည်။နိုင်ငံတော်ဤကိုးကွယ်သည့်ဆရာတော်ဖြစ်ပါသည်။နိုင်ငံတော်ဤဆရာတော်သာဖြစ်ပါသည်။မဟုတ်ဆရာတော်ဖျားကြီးဤပုံရိပ်ကိုထိခိုက်စေသောဆောင်ရွက်မှုမှန်သမျှမဟုတ်ဖွဲ့ကြီးနှင့်လာဆိုင်သည့်ကိစ္စမဟုတ်ပါနိုင်ငံတော်နှင့်တက်ဆိုင်သောကိစ္စဖြစ်ပါသည်ထို့ကြောင့်ဤကိစ္စကိုနိုင်ငံတော်မှညီတို့ညီပုံဆောင်ရွက်ညီနှစ်ဟုစောင့်ကြည့်ရသည်စောင့်ကြည့်ရနာရှိပါတော့သည်မေတ္တာဖြင့်ကြိုက်ကြလို့ဆရာတော်ထေရဝါဒမဟုတ်ဓမ္မရိက္ခာလေကုမျိုးဖုန်း39 4500 53930ရက်5လ2024အဲ့ဒါဦးဇင်းမင်းညမှဒကာကြီးဦးဇင်းစီကိုလာမယ်မြမပြည်သိန်းနဲ့လာမယ်ဦးဇင်းတို့ဒါအတွက်မြမပြည်သိန်းအောင်ဦးဇင်းနဲ့ချက်တောင်းဆိုတယ်မဟုတ်ဝီနေစီကမဟုတ်တာဝကကြီးစိတ်မကောင်းဖြစ်နေတယ်တောင်းမှန်မှုခက်သလားဆိုတော့ဟာဖုံးမခက်ပါဘူးလို့ပြောတယ်မဟုတ်ဖွဲ့ချုပ်ကြီးအနေနဲ့ဒီပေါ်မှာကျင်းနံအားရမှုမရှိဘူးလို့ပြောရင်အဲ့ပေါ်မှာတောင်းမှန်မှုအဲ့ဒါလည်းမခက်ဖုံးဖုံးတို့ကလာခဲ့ပါမယ်လို့ပြောတယ်လို့ဒီပါ့။အဲဒီကအင်းနောက်ဆုံးလမ်းပြီးမီးတယ်လေ။ဖုံဖုံတို့ဘာတွေပြောကြမလဲဆိုတော့အတန်လေးကိုဖွင့်ပြလိုက်တယ်။ဒီပါ့။အဲအဲကြတော့လူတွေတော်တော်စိတ်ဝင်စားတယ်။နောက်ကြတော့ဥစဉ်ပြောလိုက်တဲ့အခါမှာဟိုဒီကအင်းပေါ်မှာမြင်နေတဲ့အမြင်လေးတက်ဥစဉ်ပေါ်မှာခင်မင်းယုံကြည်တဲ့အမြင်နဲ့ခဏိပွဲကိုသူပြောကြပါတယ်။နောက်ကြတော့ဒီကအင်းရဲ့နူးညံ့မှုလေဥစဉ်ညချပြတယ်။အစိုးရညလိုင်းမကောင်းဘူး။မနေ့က VPN တက်နာတက်ကြတနိုင်ငံတို့။ဟောဒီမှာ။အဲတော့ဥစဉ်လည်းရဘလောက်ပဲလုံးလိုက်ရတယ်အဲ့လိုဒီမှာပြီဒီပြီတော့ကတော့ဒီပြီတော့လက်မှတ်နဲ့ခွင့်ပြုချက်တောင်းဆိုတာလဲစာရွေးလေးတူရပဲရှိပါတယ်ဟုတ်တယ်ဘုဟုအဖွဲ့ချုပ်ပါလားအဲ့ဒါပါသေးလဲရှိသေးလားအဲဒီပြီတော့မှလက်ခံမရှိဘူးဒီပြီတော့ရဲ့ဗာလဲဆဲဖုန်းထဲမှာ Viber မှာ
နာအဲ့ဒါဘုံဘုံထားတဲ့ copy လေးရှိမလားမသိဘူး Viber ထဲမှာတက်လား No ဒါဒါလေးဒါလေးဒါသူတို့ဥစဉ်တောင်ဟိုလမ်းပြီးပို့လိုက်တာပေါ့ဟုတ်ပါတယ် sorry အဲ့ဒါဒါလေးဒီလိုလက်မှတ်လေးနဲ့ဟုတ်တယ်ကာကြီးလက်မှတ်ကြီးနဲ့ဒါလေးပါပဲဟုတ်တယ်ဟုတ်တယ်အဲ့ဒီမှာဒီပြီးတော့ရဲ့အဲဒီရဲ့ကျက်စန္ဒာလေးပါလေထိတ်ဆုံးပါလေထိတ်ဆုံးပါဘာကြောင့်အင်းကျမတိနေရာတွင်ပုံမူပုံမူခီးတွင်ပို့ရန်ရွယ်ချင်းလင်္ကာများကိုအချိန်တိုဖြင့်မှတ်မိနိုင်ခြင်းအစရှိသည့်ရွယ်ချက်များကြောင့်ကျွန်တော်ဤကျွန်တော်လေးသားစွာယုတ်သေးစွာအတိမတ်အသုံးပြုအတန်ပြုအတန်ပြုစုထားခြင်းကိုအတန်သွင်းလျက်ဓမ္မပါလေဓမ္မဒါနကုသိုလ်ဓမ္မဒါနဆောင်ရွက်လုပ်ပါသည်ခင်ဗျာတဲ့ဒါနဆောင်ရွက်လုပ်ပါသည်အဲ့ချက်ကလေးနဲ့ဆိုတော့ဆရာတော်ကြီးစီကိုပို့ရဒီအောက်ကကိုအောင်နိုင်ရဲ့လက်မှတ်လားနောက်ဥက္ခရာကြီးလက်မှတ်အဲ့ဒီမှာမာတကာကြီးလက်မှတ်ဒီမှာဒီသိန်းတာပုံနဲ့ပါပေါ့ညလေအဲ့ဒါတင်ပြဖို့လုပ်တယ်อินเทอร์เน็ตก็ไม่กล้องอ๋อไม่กล้องเนาะไลน์อ่ะไม่เช็คอยู่เออเดี๋ยวบอกอ่ะไอ้เนาะดาลิโอสามัด396 3/4/2024ดาดาตะกายี้ตั๋วแก่ได้3/4/2024 ดีอ่ะตะกายี้ตั๋วแก่ได้28/4/24ล่ะอืมๆโอเคตะกายี้อ่ะ28ဟုတ်တယ်28ရက်4လ2024ကိုဒါကြီး3ရက်4လ2024နဲ့ပြန်ပြီးရမှာမပြီးစာအမှတ်နဲ့ဥစ္စာနဲ့တူတယ်ဒီပြီတော့ကတော့ဒီပြီတော့ညံမီတလောက်ဒီပြီတော့ညံညံတွေးနိုင်တလောက်ဂီတသမားကလည်းဖြစ်နေတော့ဒီလင်္ကာဆောင်ပုတ်ကိုအမေရိကန်မှာနေနေအလွတ်ကျမှတ်ပြီးအောင်လည်းစူးစမ်းဆောင်ရွက်တယ်ဟုတ်အဲ့ဒီကနေမှတဖြည်းဖြည်းနဲ့哦ปูပြီးတော့มาเลยดิกูเจ็มมาไหนบ่ဆိုလို့ရှိရင်ตันซินလေးတစ်ခုထည့်ထားပြီးတော့มาตันซินလေးเนี่ยတွဲပြီးတော့มาเจ็มมาရရင်เจ็มมาရနေရမှာအချိန်တိုๆเนี่ยခေါင်းထဲကိုမှတ်မိမယ်နောင်မိသွားမိသွားမိသွားခဲ့ရင်လည်းပဲตันซินလေးရှိထားတဲ့အတွက်ကြောင့်ဒီตันซินလေးကိုတွေးတွေးเนี่ยစာသားတွေကိုလင်္ကာဆောင်ဘုတ်အပိုက်တွေကိုပြန်ပြန်မမိအောင်ဖော်ရတာလွယ်လိမ့်မယ်ဒီလိုလေးတွေးတယ်တွေးတဲ့အတွက်ကြောင့်အံစင်လေးကိုဒီပြီးတော့အံလေးထည့်ထားမိခြင်းဖြစ်ပါတယ်အဲ့လိုထည့်ထားမိလိုက်တဲ့ဒီလိုလှုပ်ဆောင်မှုလေးကိုလည်းတစ်ခါတစ်ဆင့်တက်ပြီးတော့မှကဲဒီပြီးတော့မသေးခင်ဒါဒီပြီးတော့ညာမီလောက်ရိုးရိုးတွေးတာဒီပြီးတော့မသေးခင်เอออตันต้วยมั้ยอตันมาตั้งปิ้มมั้ยกูบาโกอกงยะอกงลงขันพี่တော့มาธรรมดาณอลูภิมุกกวิปัตตนาฐานะชุอภเฝจีมุสองภเฝโกกูตุปิ้มหลูแก่มั้ยไอ้หลูอยู่เฉยเนี่ยตั้วพี่တော့ขื่นตองพี่တော့มาดิพี่တော့ลุบปิ้ไล่ตาเปียไอ้นี่หลูไอ้นี่တော့ဒီပြီးတော့ရဲ့စိတ်ကူးနဲ့စေတနာနဲ့စန္ဒလေးရတော့အဲ့ဒါပါပဲရိုးရိုးတန်းတန်းလေးပဲဒီရိုးရိုးတန်းတန်းစိတ်ကူးလေးပေါ်မှာတော့အဲနည်းနည်းချိုးရင်းမှိုင်းချက်လေးတွေပါသွားတာဟုတ်ဒီပြီးတော့ဟောမသိလိုက်ဘူးပေါ့မသိလိုက်ဘူးအခုလို့ဆရာတော်ကြီးများနဲ့ပညာရှင်များကထောက်ပြတဲ့ခါကြတော့မှဒါလေးတွေကသွားတည်ပြုတ်ပြီးရောပေါ်ပေါ်အဲ့တော့ကိုယ့်ရဲ့လိုအပ်တဲ့ချိုးရင်းချက်မှိုင်းတဲ့လှုပ်ဆောင်ချက်လေးတွေအတွက်အားလုံးစိတ်ထဲမှာအဲစိတ်မကောင်းဖြစ်နေကြတဲ့ဝေဒနာလေးတွေအားလုံးကိုဒီပြီးတော့ကပြေပြောက်သွားအောင်တောင်းပန်ဖို့အစဉ်သင့်ပါပဲဒီတက်ကြောင်လာခဲ့ရင်းလည်းဖြစ်ပါတယ်ကောင်းပါတယ်အခုအဓိကအချက်ကတော့ဥစဉ်ကသုံးတက်ကြည့်တာပေါ့ဘာလဲဆိုတော့တစ်မဟုတ်ဆရာတော်ဖျားကြီးရဲ့တရားကိုအားလုံးသောယောဂီတိုင်းရမရလို့မရလို့ခုနှစ်ရက်လုံးလုံးကိုတစ်ရက်ကိုအနည်းဆုံး၄ချိန်ဆိုရတယ်အဲ့ဒီလင်္ကာ
ဆောင်ဖို့အသွားပြန်အဲ့တော့စီတရားစခန်းဒီချိန်ဝင်အလို့ရအဲ့တော့အင်အားကလည်းတအားကောင်းတယ်ရပြီးသားကလည်းယူယူလီတန်ပြန်မပါတဲ့အရာပေါ့ဒါဦးဇင်းတို့အမြင်ပေါ့အခုလို့ဝုံငနေညီမပြီးသိန်းနံဆိုရဲဆိုတဲ့အချိန်မှာကြည်လဲကြည်လိုက်ကောရှော့ရတာအဖွဲချုပ်ကပြေးပါမလားပေါ့မပြေးနိုင်ဘူးပေါ့ဒါဒါဒါအမြင်ပေါ့ဦးဇင်းကိုယ်တိုင်လည်းအဲ့လိုပဲမြင်ခဲ့တယ်ဒီလိုဆိုရင်မိုးဆရာတို့ကတမင်တီးရဆရာလှုပ်လိုက်ကလားအဲ့ရဲ့တီးရကဘလို့လှုပ်မလဲတီးရကမူပိုင်တေးမူပိုင်ခွင့်ပေါ့အော်အဲ့ဒါဘရုကိုပြေးကြတယ်လေပေါ့ဦးဇင်းကအဲ့လိုလေမြင်တော့နောက်တနေ့ကျတော့ comment မှာလာကြီးတာဆရာတော်ကြီးရဲ့အဖွဲ့ဆရာပဲယူတာဖြစ်နေမယ်ဆိုတော့ကျတော့ဦးဇင်းနောက်တနေ့မှာဒါကြီးဥအောင်နေမြင်ဆက်တော့မြစ်တာစီနံရဲ့ပြေးလိုက်တာပါဒါပေမဲ့မူချမ်းကိုတော့သူတို့ပြန်မတင်တာတော်တော်စိတ်မကောင်းတာအဆိုးဆုံးကညီမတန်နဲ့ဓာတ်ရိုက်ချလိုက်တာဘလူးမန့်ကိုထိတ်မြရတော့တာတဲ့ဒါဒါအဖွဲ့ချုပ်အနေနဲ့သူတို့အနေနဲ့တော့အထူးမပြောလို့ပဲစိတ်မကောင်းမှာပေါ့အဲဆရာတော်ဒေါက်တာဆန္ဒဝရတော့ဒီလိုဦးဇင်းအမှုဗျာညီကောင်းကျမရှိပါလားဗျာအဲအဲရှိပါပြီးတော့ဘုရားကုရှင်အက္ကဓမ္မပါဗျာဟောဘုရားကုရှင်အဲဗျာဟိုဘုံမကြီးတင်ထားတဲ့စာလေးကိုတွေ့တော့တပည့်ကတော့ခဏတော့အဲအဲမြမပြီးသိန်းနံကိုတွေ့တော့အကြောင်းကိုကြွခဲ့ဖို့ဖိတ်ထားပါလေဗျာဟိုသူနေနဲ့တောင်းမှန်နိုင်မလားဆိုတော့တောင်းမှန်မှုဆန္ဒရှိပါလားဆိုတော့ဘုရားလေးတာကဘလို့တောင်းမှန်ပါအော်မူကိုဒီတော်ဝကရင်းနည်းဒီလိုသူဆူလိုက်တဲ့အတွက်ဘောဘုံစင်ဘောဘုံတော်ဝကကဘာမှမကျင်မနာမဖြစ်ဘူးတောင်းမှခိုင်းကြတယ်စင်မဘောဘုံကဘာမှမကျင်စင်မဘာမှဖြစ်ဘူးစိတ်ခံစားချက်ဘာမှဖြစ်စင်မဗျာနိုင်ငံနဲ့ပြည်တွင်းကအများပြိဿတွေရတာဝိုင်းပြီးတော့ဆွေးနွေးကြဘောဘုံတော်ဝကဘာမှကြီးလာတော့ဘာမှပြောစင်မဗျာအဲ့တော့မင်္ဂလာပါကမကျေမနပ်တဲ့ဘာမှပြောထားတာမရှိဘူး။ကျေမပါဗျာ။နောက်ပြီးတော့လည်းသူကအဖွဲ့ချုပ်ရဲ့တရားဝင်စိတ်ကြည်တဲ့လုပ်တယ်။သူကသူကားတယ်လေ။မှန်ပါလေဗျာဓမ္မ။အဲ့တော့တောင်းမှမဟုတ်ဘူး။ခမရံကိုခူးနေတယ်လို့။တောင်းမှရင်တောင်းမှရင်နိုင်ငံတော်ဖက်တောင်းမှမှာ။ဗိဓိသမာရဏသူချာတော့။သာသနာ့ရေးဌာနဓမ္မနာပဲတောင်းမှမှာ။ကျေမပါ။မင်္ဂလာတောင်းမှလို့တော့ဒါမင်္ဂလာမင်္ဂလာချာတော့မင်္ဂလာရေးတာရဲ့အပိုင်တော့ဆိုတော့ကျင်းပြောင်းတဲ့အနေနဲ့တော့ကျမကတော့ဘာလဲဆိုတော့အပိဓိသမာရတာဆိုတော့နိုင်ငံတော်ကိုယ်ကလည်းဆရာတော်တောင်းပါညတောင်းပါရင်နိုင်ငံတော်တောင်းပါဟောမဟာနာတောင်းပါဟောကျမပါဗျာကျမဘုဖို့လာတောင်းပါကြမလို့လေကျမပါဗျာကျမဘုဖို့ကလည်းဘာမှသူ့ကိုချိုးသေးခါနေပြောရမှာမဟုတ်ဘူးဆိုတော့ကျမပါဗျာဘာမှဒီရတဲ့ကြီးတော့စားလိုက်မှာပဲအစ်စ်တင်မှာကျမစားလာဘူးကျမပါဗျာအမွေအော်ရအဲကြောင့်ခင်ရင်တို့ကဲငါညလို့အိစာတွေ့တော့ကြဘုံမင်းကမှစော်ထက်တော့တကယ်ခရင်မင်းကြီးတော့အဲဒီလာဖို့တော့နေ့လည်လောက်တော့လာမယ်ပြောတော့တွေ့ခဲ့ရင်ဘာကြီးပြောတင်နေပေါ့တော့ကြတပြီတော့နှုတ်လို့ရှာလို့မဖြစ်ဘူးဘုံပြောလို့ဒီကအော်ဟောနေဘာမှတော့ဘာမှတော့ပြောင်းပြန်တယ်လို့မရှိပါဘူးအဲ့ဒီမှာသဘောထားလေးတွေချက်နေတာတွေ့တယ်ဆရာတွေ့ပါတယ်ဆရာဒီဘုံကအဲ့တော့ဟမ်အဲ့နော်လာတော့ပြီလို့ချက်တာတော်တော်ဘူးဒီမတင်မှာမြန်မာပြည်တင်းနာနဲ့ပတ်သက်လို့အဖြစ်ကျနာရီရှုပ်ချတာတွေကျဲနေတာတွေစက္ကလုံးတွေပါပါဘူးဘုံဘုံကမပါပါဘူးကြာတမ်းမဲ့ဘောဘေးတာဖွဲ့ချုပ်ကြီးကလည်းဘာပြောမှာသူတို့လည်းပြောတာလည်းဘာမှပြောနေတယ်ကျမဘာမှပြောနေဘုံကြီးကပြောတယ်များတန်ခံလက်သိချင်တာဆရာသမားတရားသမားလို့ပြောနေလိုက်ကြတယ်မပါဗျာ။ကျန်တဲ့လူတွေအရောပြောတာတော့ဘယ်လိုပြောညင်ညောပြောချင်။တယ်မပါဗျာတယ်မပါဗျာ။အဲ့ဒါမိုးကအဓိကတောင်းရှိတဲ့နိုင်ငံနဲ့အမှုဆောင်ဖက်ရမပြောရင်ပြီးတာပါ။တယ်မပါဗျာတယ်မ။ပြောပါဦး။အားမဖြစ်ဘူး။တယ်မပါဗျာ။တရားတော်နဲ့တူတာ။တယ်မပါဗျာ။တယ်မ။အခြေခံကြတော့လည်းဟောနေပေါ့။ကျန်တော့တော့ပြင်လိုက်တော့ပုံတော့ထားတာ။တယ်မပါဗျာ။ကျန်တော့လည်းပြင်လိုက်ပုံထားမှာမဟုတ်လား။တယ်မပါဗျာ။ကျန်တဲ့ချိန်ကကျန်တော့ဘာဘာမှမပါဘူး။မှန်ပါဗျာသူပေါ်ပြီးတော့ဆွဲနေတယ်ဆင်းနေသူပေါ်ဆင်းနေတယ်ဒီမှာလည်းပြောမှာပေါ့မပိတာခကြုံရတရားကိုဆွေးပြီးလုံးလုပ်တာပါပြောမှာပေါ့မှန်လည်းမှန်တယ်တင်ပါတယ်ဆွေးတာလည်းမှန်နေတယ်ဒါမှန်နေတာဖြစ်တဲ့ဖြစ်နေပေါ့ဆွေးပြီးကြမရှိပါဘူးဆိုတော့ကျွန်တော်မပေါင်းဘူး
妈妈呀，这个呢，可以了，创业的话，包括一点，再就是讲自己家，反正人家也，我觉得也是，而且人家说，除了没交钱的，人家当然说，那哪看到的，啥没有钱的，都听不出来讲的。这边二里九万块，对吗？二里九万块，对吗？二里九万块，对吗？这边有多少？我看来讲的。这妈呀！这可是两万的了。这妈呀！这可是两万的了。这妈呀！ ตอนนั้นก็เลยใส่น้ำมาอะไรก็เลยโยนตาตาอันนี้นะเป็นยังไงบ้างยังไม่อะไรก็เลยโยนโซ่เลยยังไม่โซ่ก็ได้แต่ยังพอได้ปุ๊บก็มาไม่ได้ยังพอได้ปุ๊บก็มาไม่ได้ยังสู้ได้ได้ยังได้ก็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 ได้
Alo mau no sedang menyesal sih barai guna siaroi ye di jam ma internet hujan ma luen bisa apa di dalam siaroi ada udah hujan tadi yang hujan ni tu Facebook kan ni bro tenai le uzin sih le belum boleh dah ada over guna gayu pabialu siaroi ye awal akan ni kamera abu ma pau bo di je le pabe ya tapi lo le diusa Komplek. Soga moga le mesti bahu, zgalung mara le mesti bahu, Malaysia le mesti bahu, Amerika mereka di lingga sambai go. Nampai seno ya cek BB. Alu aje mati si adi tandraman lo cang di. Tandraman lo cene B. Mula nampi hati sana tu lebu alu inga tersen napa dia gumian itu mbak seni ya mula. Wotong wani kalau tong biasa ni anse isit tu ego. Alloy je mati si adi, tanda nama lo cang di. Awak izah ni dengar yangga, ubaran kan cang yang nampo. Apa ni mami om yoma apa ni, mami emak biar sesat di hang. Kan cang nayong cang kan. Apa pam cipta ni alloyo. Di mana jasa di mian kat jenjah biu biu si pam si cang yang cang luna mian suara tawa do. Pila yamu mahu hu, mian pih suli mio. Jadi. Alway, cuma biru aja. Hari solo ni lah le sura. Lelang tu lelang. Solo je ada ibu dia ko. Duka mana tu bapa mana le mereka kau. Mui dah le duka, di dah le duka. Duka mana tu bapa? Duka jangan duka jauh. Dah ini mah konglong di loka tumba no. Biru di loka tumba mah. Udu zin ibe, di loka tumba kami tuan naik di sini aro. Udu zin ibe, hari lo, amar ibe, lomu ini jadi udu zin ibe poli. Amangu masyau tak dilo, masyau naik dilo le lupa dia. Lupa dia ahum man, ahum le dua, dua aku kau be. Hari lo di kisah mah. Di bila kan, tanah ini dalam wibawa nane patah lu, nusore, tiri, longsore tiri, macam-macam ini tak biasa. Hari niaga le, mula nampiak, lengan sambogu masuk ema, tu sega, lulei mahu sore, lulei maha, nusore, udi je, yue je, mana, cima le, hari lulei maha ye. Udi je, ye je, kau mai kau ni apa pun jalan, ho, kau nong belum apa, mila jalan, ho, oh oh, biro ye je ka, ikhij mah, urus ini, kau kisah kau lalu jalan, kau lalu langgok kau lalu jalan, kau duka kau, lumiao, lalu jalan lo, isawa ini dalam yuli lawa, no. Di sari badi amya li lava, tambo zinkor badi amya li lava, di bilan di amya li lava, di dua jinjung ado biro ma, luja wa sore, kaitun nuzo mulego di biro ga gida be ma, di pi ne, tetuin biro, suesang biro koni la, urusin luzari uli, mati mita cuza biro. Dulu ni lama ni lah, dulu ni lama, mesti jauh. Ni lah, ni lah macam dulu lagi mah.
ဒီမှာတော့ဆရာတော်ဘုရားရဲ့အောက်မှာကြီးတော့အခုတည်ဆူဟာနားဆင်သူတွေကိုပညာမကိန်းသေးပဲအကုသိုလ်ပဲဖြစ်စေတယ်လို့မြင်မိပါတယ်တဲ့ရွှေအီယာဆရာတော်ကနှစ်သာရကိုတည်တဲ့သူတွေအတွက်ပြောတာပါနော်တဲ့နောက်ကနင်းရေးခိုင်ကအင်မတန်အကုသိုလ်များစေတဲ့ဖန်တီးမှုပါရှင်ဘုရားတဲ့ခုနဟိုဒုပတိဆရာတော်ဘုရားကြီးပေါ့ဟိုကြိုက်ကလေးဆရာတော်တော်ဆရာတော်ဘုရားကြီးတို့ရေးတာပေါ့ဘယ်လိုမှမတင့်တယ်ဝမ်းမြောက်ဖွယ်မရှိပါဘုရားဓမ္မတရားကြီးအနှစ်ပါပျောက်ဆုံးပြီးကဲ့ရဲ့ဆရာပြည့်ရဲ့ပြုစလူခံစားရပါလိမ့်ရှင်ဘုရားဒါဆရာအဲ့တော့အဲ့ဒါတွေအားလုံးသူတို့စိတ်ကျဉ်းနှံ့သွားအောင်ဒီပြီတော့ဆောင်ရွက်ပြုအစဉ်သိမ့်မယ်ဒီပြီတော့အဲ့ဒါတွေဆောင်ရွက်ပြီးရင်ဒီပြီတော့ကျန်ွင့်ပြုပါဟုတ်ဟုတ်အဲ့တော့ဆောင်ရွက်မယ်ဆိုတဲ့ဒါကြီးဘက်ကဘလို့ဟိုဆောင်ရွက်တယ်ဆိုတဲ့ပုံမှာကျင့်နှံ့အောင်လုပ်မယ်ဘလို့လုပ်မယ်လို့ဒါကြီးစေကူးထားလေဦးစင်းကတော့ပြီးတော့စေကူးမထားဘူးအဲ့တော့ဆရာတော်ကြီးကစဉ်းစားကြလေဟိုသံဃာမဟာနာယကနိုင်ငံတော်သံဃာမဟာနာယကကိုပဲအတိပြေတင်ပြကြမလားဘယ်လိုနေရာဌာနကိုအဲပြောပြီးတော့မှဘလို့ဆောင်ရွက်စီရင်လဲဆိုတာကိုယူရမလားနော်ပြီးတော့ဒီပြီတော့အနေနဲ့ဟိုလိုဒီလိုလျှောက်တွေးဖို့ပြောနေရင်လွဲနေုံပဲဘုရူဆန္ဒပို့ပြီးတော့မှဖိတ်ကောင်းကောင်းဒိတ်ကဘုရူဆန္ဒရှိမလဲနော်နော်အဲ့ဒီလိုလေနင်းဘာမှခနဲ့နဲ့လောင်နေတဲ့မီးကိုရေးတဲ့တခါတည်းဟုတ်ပါတယ်အပြစ်သက်ဖြစ်သွားအောင်မြန်မြန်ငိမ့်တက်လိုက်တာကောင်းတာပေါ့ဥစဉ်လောကကြီးမှာလေဒါကွန်ပျူတာအလုပ်ပဲဖြစ်တဲ့အတွက်ဥစဉ်ကဆရာတော်ကြီးတွေပြောတာကတော့အဖွဲ့ချုပ်အနေနဲ့ခုနလိုနိုင်ငံတော်သံဃာမန္တကအဖွဲ့ကိုဟိုတခါကြီးတောင်းပန်မယ်ဆိုရင်ဥစဉ်စီစဉ်ပေးဆိုလဲစီစဉ်ပေးလို့တော့ရပါတယ်မဟုတ်လေဒီလိုလေဟုတ်ဆရာတော်ဘုရားမြတ်ကသံဃာမန္တကဆရာတော်ဘုရားကြီးများကိုအရင်အသိပေးပြီးတော့သဘောထားတောင်းနေဟုတ်နော်သဘောထားတောင်းပါပြီးတော့ဟိုလိုလုပ်ပါမယ်ဒီလိုလုပ်ပါမယ်ဒီလိုဒီလိုလမ်းကြောင်းတပြီးတော့မတွေးတတ်ဘူးဒီလိုကိုနော်အဲ့တော့ဒီလိုအဲ့တော့ဒီပြီးတော့ဟိုဒီပြီးတော့ကဟိုလုံရင်ကိုပဲပြောရမယ်ဆိုလို့ချင်းဒီပြီးတော့ပြစ်တာစီရံတန်တန်နဲ့ရွေးချက်တန်တန်နဲ့နော်ဒါလှုပ်ဆောင်သွားတာနော်လှုပ်ဆောင်တာโอเคกูบักก็ล้วยมาล่ะเลยๆซ้อมแช่เลยๆล้วยล่ะเลยๆเมียตูงามะนิ่มยุใส่ไม่เปียวมะชินมะลั้นผิดตาเลยๆชื่อเกเรสุดอ่อดีพี่รอไปมาตาวันชื่อดาบ่ดีพี่รอต้อมมามาบ่ดีพี่รอฮะโอ้ปิดลุลุเยจ้วยเดมวยเดจ้วยมวยโหซ้าต้องนี่แหละอนุปัญญาရှင်เดียวနိုင်ငံတော်ကိုกูซ้าปิゅนี่แหละอนุปัญญาရှင်เดียวနိုင်ငံတော်ด้วยโหปิดลุลุด้วยဘိမန်ခံပြီးတော့ငငယ်တွေကအလုပ်လုပ်နေတဲ့အမှုပညာရှင်စစ်စစ်တရားလက္ခဏာမကြီးလို့ထားလို့တာမဟုတ်ဘူးအဲ့လိုတယောက်ကပြည်သူလူထုမိဘပြည်သူများရဲ့ဟိုစစ်ချမ်းသာမှုကိုဦးစားပေးရမှာပဲเนาะဒီလိုတော့ဆောင်ရွက်ပေးမှာပဲလေဒီတွေ့လဲမဆိုင်မတော်လာတာပဲအရှင်ပြားတပြည့်မနေ့ကဖုံးဆက်တယ်ဒီပြီးတော့မနေ့ကညနေကတောင်ကောက်လာရင်လည်းလာလို့ရတယ်ဒါပေမဲ့အချိန်လေးကလင့်သွားတော့เนาะdriver လည်းမရှိဘူး driver မရှိဘူးဆိုတော့မရှိဘူးဒီပြီးတော့မှမရှိဘူးကားပဲရှိတယ်နောက်ပြီးတော့ဒီပြီးတော့လည်းဆရာတော်ပြတွေ့တဲ့အတိုင်းပဲဟိုအမေရိကန်မှာစေကူသားမှုခံယူပြီးတော့မှဟိုဒီကြံသွင်းမြန်မာနိုင်ငံကိုခဏပြန်လာတာလေဒီပြီးတော့တယောက်တည်းတော့သွားလာလို့ရတယ်မျက်စိအားလေးနည်းနည်းနဲတယ်ခလုတ်ကသင်းခလုတ်ကသင်းလေးတွေလက်ကလေးအတက်စင်းလေးတွေဒါလေးတွေကိုဒီပြီးတော့တယောက်တည်းပြန်မနိုင်ဘူးဒါလေးတွေခက်ခဲရှိတော့ weight block ရှိတယ်ပေါင်း block ရှိတယ်အဲ128လောက်တော့ပဲဒီလောက်ပဲရှိပါတယ်128တအားဒီလောက်ပဲရှိပါတယ်အဲ့တော့အဲ့ဒီကြားထဲကဒီပြောတော့လာခြင်းဖြစ်ပါတယ်အဲ့ဒီတော့ဒီပြတော့ဘက်ကတော့အဲ့လိုပဲပြောပြပြီလေ user ကိုမိကိုရင်းနဲ့မြန်မြန်ဖြန်းပြီးတော့ငြိမ်းသွားပြီးတော့မှဟလာလောကသုံးပါပျော်ရွှင်ချမ်းမြေပြီးတော့မှငြိမ်းသက်သွားရင်ကောင်းမယ်တခုဥစဉ်မေးချင်တာဒါကြီးအခုဆူလိုက်တဲ့အပေါ်မှာပြေးတက်ရဲ့တုံ့ပြန်မှုဒါကြီးဘလောက်ထိတွေးထားလဲဥစဉ်စီမှာတော့ဟိုမကျေနပ်တဲ့ဖက်တီးယားလည်းရှိလို့ခြိုက်တဲ့အချို့လူတွေလည်းလာပါတယ်အဲဥစဉ်စီပေါ့ခုနလိုပဲပေါ့ဟိုဒီမှာဆရာတော်တပါးအချင်းဆိုတာမှဟိုတေးသချင်းဆိုထားတဲ့ပုံတော့ဟောအပြောင်းသွားအဲ့ဒါတဲ့ဆိုင်တော့
ညီမပြီးဒိဏ်ဆူရာမှာတော်သေးတယ်ပေါ့ဒီလိုလေဝိပန်နာတွေဟိုနောက်ပြကြတော့အခုစာအလိုက်ကတန်စင်ကစုံတော်မြန်ရဲ့တန်စင်အလိုက်လားလူလီလားအဲပြည်သာကြီးနဲ့အလိုက်တူတာလားဘာတစ်ချက်ကြမတူဘူးအဲနောက်တစ်ချက်ကြတော့မတူတစ်ချက်မတူဘူးအဲ့လိုမြန်မာတန်စင်တွေကနေဟိုအင်္ဒရေရရတန်စင်မကလက်တဲ့တန်စင်အင်းဒီဟုတ်တယ်ဒီဓမ္မအလင်္ကာပိုက်နဲ့လိုက်ဖက်မဲ့အင်းဒီရရတဲ့အတန်စင်အဲ့ဒါကြောင့်ဒီပြတော့အဲ့ဒီနေရာဝိတာကုတ်ကုတ်တိုက်ပေါ်အောင်ကဂျိုးကြီးဂျိတ်ဂျိတ်နော်မန္တလေးဝယ်တဲ့ပါလေဂျိတ်ချိတ်ပစူးချိတ်လုံးကြီးဂျိတ်လုံးကြီးအဲအဲ့ဒါနဲ့အမျိုးသားဝိစုံပဲလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်တွေ့တယ်အဲ့လိုပါအဲ့ဒါကိုတချို့ကလည်းပြောပါတယ်ဟိုခြေောင်းနှစ်ချောင်းကိုလှုပ်တော့မှာပါဘူးတဲ့ဒီမော်ဒီပုံပေါ့ဒီပုံပေါ့ကျွန်တော်နှစ်ချောင်းတော့မရွှေ့ဘူးတဲ့အဲ့တော့ဆရာတော်ဘုရားရဲ့ဒီရောက်တပေါက်ဒီရောက်တပေါက်ဘုရုဇင်ဟုတ်တယ်နော်အရိယာများအမြဲတမ်းနေပါတယ်ဒီပြတော်လို့အဲ့ဒီတော့ဟိုရေးချပြကြတာတွေကိုဟိုဒီပြတော်ကသဘောပေါက်နားလည်းပြီးသားလေတခုချင်းနိုင်မကြည့်တော့မကြည့်တော့ကိုတိလိုက်ကိုမကြည့်ပဲနဲ့ပြေးမရှိပဲတိတယ်ဒီလိုပေါ့နော်ပြေးမရှိပဲတိတယ်ဟိုမြန်မာအိုင်တော်မှာဒိုင်လောက်ကလေးကပြေးမရှိပဲတိတယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့လူသားတွေပဲလူသားတွေပဲပြီးတော့မြန်မာနိုင်ငံအဲ့ဒါတော့မပြောတော့ပါဘူးလူသားတွေဆရာတွေအဲ့တခုချင်းနေပြီးတော့လိုက်ကြည့်နေရရင်ဟိုလောင်လေးနဲ့မိခဲလေးကငြိမ်းမှာမဟုတ်တော့ငြိမ်းမှာမဟုတ်တော့ဒီပြတော့လည်းကုသိုလ်မရဘူးကျိုးမရှိဘူးအကုသိုလ်ပဲဖြစ်နေအောင်ပါအဲ့တော့မြင်မြင်ငြိမ်းရင်မြင်မြန်စိတ်အေးချမ်းသာမှုရှိတယ်ကိုယ်လုပ်တွေကိုယ်လုပ်ဖို့အချိန်လေးတွေရမယ်ကျွန်တော်ဦးစင်းအနေနဲ့ကြာလဲညှိနှိုင်းပြတဲ့သဘောပါအဲမြန်မာပြည်သိန်းနိုင်ရဲ့စိတ်ဓာတ်ကအလိုမဟုတ်ဘူးဆိုတာအများသိတာလေနောက်တစ်ခုကဘယ်လိုပြောမလဲတကယ်ဒီအခုဆိုခဲ့တဲ့အပေါ်မှာအများအပြစ်တင်တာဘာကြောင့်လို့ကိုကိုကူမြန်သုံးသပ်မိလဲအဲ့ဒါလေးသိချင်ပါတယ်ဒီပြီးတော့တခြင်းဆိုရင်ဟန်နဲ့မန်နဲ့ထန်နဲ့ဆိုလို့ရှိတယ်ဟုတ်တယ်အမှုရာအမှုရာဟိုတကယ်မဆိုဘဲနဲ့အပါလေးဟိုဒီလိုလေးငင်ငင်လေးနဲ့ဒီလိုဒီလိုလေးလေဟိုကြောက်ရွံ့လေးလေကြောက်ရွံ့လေးလို့ပေါ့နော်အဲ့လိုလေးဆိုလေးဆိုတာဒီပြီတော့မရှိဘူးစင်ပေါ်မှာလဲ live ဆိုလို့ရှိရင်ဒီပြီတော့အဲ့လိုလှုပ်လှုပ်ရှားရှားနဲ့တကယ်ဗဇက်ကိုလဲဟာဟာပြင်တအားဟာတယ်ဟိုကြည့်ကောင်းမဟာဘူးပေါ့အားဟာအနံထွက်မှမဟုတ်ဘူးအားရပါရဟာပေးလိုက်တာအဲ့မနဲ့ရုပ်ကပြတ်သွားတယ်အဲ့လိုလေးဖြစ်တယ်အဲ့လိုလေးတွေပါသွားတာကိုဟုတ်တယ်ဟုတ်တယ်အမြင်ကတော့မလမပါမကောင်းဘူးပေါ့တချို့ပိတ္တများအနေနဲ့အဲမျက်စိပသာကမရှိနေဘူးပေါ့ဟုတ်ဟုတ်အဲ့ဒါကိုဒီပြည်တော်ကလက်ခံပြီးတော့ဒါကိုလည်းဒီပြည်တော်ကပြင်ရမှာပေါ့တောင်းပါတောင်းပါပြင်ရမှာပေါ့ဒီပြည်တော်ကပြင်နိုင်တဲ့တတိရှိရမယ်လေပြင်မယ်အဲ့လိုလေးတော့အဲ့ဒီမှာမကောင်းဘူးဖြစ်သွားတယ်အဲ့လိုလေဆရာတော်ဟုတ်တယ်ဟုတ်ပါနော်အဲ့လိုလေးတွေမလို့အဖက်နဲ့မလို့အဖက်ပါသွားတယ်ပေါ့ဟိုကအင်ဒီတွေနဲ့ညီညီသက်သက်လေးဆိုလိုက်ရင်များပုံပြီးကောင်းမယ်ဟုတ်တယ်ဒီလိုလေးရှိတာပေါ့အဲ့ဒါလည်းကိုကိုကမြင်မိတယ်ပေါ့မြင်နေတာတို့ပါတာတို့ပါမြင်နေမြင်ပြီးတော့ကိုပြင်ရမယ်အဲ့ပါဒီလိုချက်လေးတွေပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဟိုဂျက်ကီလော့ဆရာတော်ကြီးပြောတာကတော့ဒီလောက်တင်ရင်အေဂျင့်နဲ့တချင်ဘူးဘလို့ပြန်ဒီလောက်အဲပူလောင်အောင်ဆိုလိုက်တယ်လေပေါ့ပူလောင်တဲ့အမှုရာများတဲ့အတွက်ဖွဲ့ချုပ်အနေနဲ့ကတော့အေဂျင့်နဲ့တန်စင်လေးနဲ့အဲငင်းချမ်းနဲ့ဓမ္မအတန်ထွက်လာမိမယ်လို့မျှော်လင့်မိတာရှိမှာပါတဲ့သူ့အနေနဲ့လည်းဒီလိုအမှုရာရောပုံတရံရောကပူလောင်သွားတဲ့အတွက်သူ့ဘလို့ခံစားမယ်တော့မသိဘူးအစိုးရအနေနဲ့ဘလို့ခံစားမယ်မသိဘူးတဲ့ဟိုဆရာတော်တို့အနေနဲ့စိတ်မကောင်းယုံမှတပါအချားမရှိဘူးပေါ့အခုလို့ပြောတဲ့အခါမှာဖွဲ့ချုပ်ကလည်းခုနကလူယူသားပြောရင်ဦးစင်းအခုလို့ဖြည့်ရှင်းတာလေးကိုသူတို့ကြားသိရတဲ့အတွက်ကိုတော်မြမြတို့ရဲ့ကျေးဇူးတင်နေပြီ။နောက်ပြကြတော့နာပြီသိန်းနိုင်ရဲ့ခုနသူတို့စီကိုအခွေချမ်းပေါ့ဒီလိုလေးဆိုထားတဲ့ဒီအတန်စင်ကိုကြိုက်သလားဆရာတော်ဖျားရုပ်ဆိုအောင်မူဖြက်ဆိုတာမဟုတ်ပါဘူးလို့အဲ့လိုမျိုးမလာဘဲနဲ့ဒါရင်ဆိုမြမအတန်တင်ပြလိုက်တော့
shop ya bari bo. Tin on mating one lock oh down him shit barabo. The cho mean jale, you might be dinner, the ma dan ni bo down, the lock keep all T one unit. Smut the jack, come on woman, look it out. Majina and Yahula, why did you a little ladder? With no jar lumbo, Kidau, Kidali, when Yama Pibido, Canoe, Suroi, Tia on Nine, Tiaropia, Tiu, Ni Ere, Taneda, Sugain, Unaka, it don't got the loo. The Ale, Chinapu, come up. Who's our the guy who don't got the loo, and Yah, don't that. Now, Jaro, Nangae, Miano, the guy at you, Lare, Akama. Gayu Boma, Magina de Zule, Shima, Lupina, Nepiro, Ugana Leshime, Sua Leshime, we were musical wine block. No, Bijino, Bijino. Lupina, they are all, Bebegabe, Jodo, Ginam, Gonale, Ginam, Gonale, Ginam. Goa, Gizue, a chico Lugino that looked at it. Mongole, Tadrue, John Diabo. Uzino let Lumine, Dime, Mugosia, Jane, but the dog. Good Gaya, Jovi. Digazo, Marica, is the Amari. Uzian Paredre, or Fuego Gutabia, Jobiara, Aru, and Sierra Piaidu, Uzian Ibiro, or what a can you rarusura. Uziangua, Mugosia of Yaye, Banao, Chimia Nuraye, the Gaia looks on Yaha. Maro Dabi, Majunzijimu, Marane Yunan, Medu, Mararo, Dura Marade, Yumizu, and Dania Dole Macom. A good Gaigo and Lea Pomo, now Lone Minina Gone. Dowman Messon, Uzina, Nangano, Sierra, Dowman, eh? Mugu Sierra, Rabo, Mammy, the Dowman Messon, Uzia, Nangana, Lanch, Jong Jam. Rudy Grok, Camille, the Gaigo and Labi Grom, and Dalabe, the Lamb Bivama. Yet, the mamme, the Ru Uzina Buzora, the Gora, and Sierra, Idule, a Lubo, Lubiame, and I'm really Roshiman, the two. Hello, Sierra, the Voda. อยู่บ่อะล่ะพี่ล่ะเสี่ยรออีเนี่ยไม่ใช่ยายบ่ได้อยู่บ่เออเอากระมาณนี้แต่เนี่ยวินมาแล้วตัวเป็นนี่ล่ะเสี่ยรอพยาอีเนี่ยบ่มาแต่ทุกเปียวมาบ่อะล้อซุโลชิยเนี่ยฮอดอะล้อซุโลชิยเนี่ยตะบี้รอดีมาเว้ปี้อ๋อปี้อ๋อซีซั่นไล่ตาแหละเหงิ่นน่ะบ่เสี่ยรอพยาอีเนี่ยแหละตัวเอาลงเนี่ยตัวชี้จาเลยมั้ยดิเนาะชี้จาเลยมั้ยดิ အခုကတပည့်တော်ကနေငါဆောင်မဟုတ်ကိုဟိုစကလုံးဖြစ်တယ်ဟိုအကူဝိပန်တယ်ဟိုအကူထွန်းနဲ့တဲ့ဖြတ်ညက်တယ်မရှိဘူးမရှိဘူးလေဒါပေမဲ့ထပ်ဆိုတာလေးပဲရှိမယ်ဓမ္မန္တရယ်မဟုတ်ဘူးဓမ္မအန္တရယ်မဟုတ်ဘူးနော်ပြီးတော့လုံဆောင်ချက်ကကျန်ဟိုအဲ့လိုမဟုတ်ဘူးလေတပည့်တော်ရဲ့အမူအရာကြမ်းတမ်းနဲ့အမူအရာလေးမသိမ့်မွေ อ๋อเอาละเล่ผิดตัวล่ะกะดิพี่รอเบิกก็ตลอดเลยโหอะไรช่วยเองเจ้ดารุบาเปียอะไรดิวินจิตุติมาเลยดิพี่รอเบิกก็ตลอดเปลี่ยนมาช่วยเองเจ้ดาดิพี่รอเปลี่ยนมาตะเตะลงเปลี่ยนมาก้าวมาดิเอาละเอาละเปลี่ยนก้าวเนี่ยไอ้ตัวอุเซนเนี่ยเนี่ยนิดชุบเลยเปียวเจ้ดีมาดกายี้ก็เลยเปลี่ยนสู้โหดด้วยไม่แค่ผู้สวยดูเปลี่ยนสู้จ้ามั้ยเปลี่ยนสู้จ้ามั้ยโอเคดกายี้ก็ก็อตันเปลี่ยนตื้นพี่รอ ဒီပေါ်မှာအများမကျင်တတ်တဲ့အတွက်ဒီလိုလေးဆိုရင်ကျင်တတ်မလားဆိုပြီးတော့ငင်းငင်းချောင်းချောင်းနဲ့တခါကြီးရဲ့မူးဖိုင်တန်စင်လေးတိုင်အဲ့ဒါလေးနဲ့ပြန်ပြီးတော့ကိုဂုံဟိုထိမ့်လိုက်တာလေတစ်ချက်ကောင်းမယ်လို့ထင်တယ်ဆရာတော်ကြီးတွေကိုကြတော့ချင်းဘာညာတော့သူတို့စီကဩဝါဒခံမှုအခုလည်းနှုတ်ကပေးပြီးပြီသူတို့အနေနဲ့မကျင်တဲ့ဘူးအဲ့ကဓမ္မလာခဲ့ဆိုသွားကြမယ်ကြိုက်လားတပည့်တော်အဆင်
ပြီးတော့လာဆောင်ရဲမှာပေါ့ရှင်သိမှာဟောဟောဟောအဲ့လိုဟိုစောစောလိုပြန်ဆိုကြည့်ကြမလားအဲ့ဒါမျိုးကတော့လေဟိုလိုအပ်တဲ့လိုအပ်တဲ့သက်ဆိုင်ရာဘလူကခွင့်ပြုချက် main ခွင့်ပြုချက်တောင်းဝင်มาလဲဆိုတာလေးကိုတပီတော့မသိဘူးဒီကိပြောနားမလဲအရင်တော့တောင်းတကိရလို့လုတ်ခဲ့ပြီးပြီးတော့ထင်တာကထင်တဲ့အတိုင်းပဲမောဂဝိပဿနာဒါနကျုပ်က main ဒါခွင့်ပြုနိုင်တဲ့ဖွဲ့စည်းကြီးပဲခွင့်ပြုခဲ့ပြီးပြီလေအဲတပီတော့ခွင့်ပြုခဲ့ပြီးပြီယူဆပြီးတော့မှအဲ့ဒီကိုသွားတောင်းပြီးပြီလေဟုတ်တယ်ခွင့်ပြုခဲ့ပြီးပြီအခုချိန်မှာတော့ဒီလိုလေး response လေးတွေဖြစ်လာတဲ့ခါကြတော့အဖွဲ့ချုပ်ကြီးကလည်း comedy နဲ့
နိုင်ကဆရာတော်ဘုရားကြီးများကလည်းပဲဘလို့စဉ်းစားတွေးနေလည်းမသိဘူးဟုတ်ပြီအဲ့ဒီသဘောထားလေးကိုလည်းတို့စီအခုဦးစဉ်ဖုန်းဆက်လိုက်လို့ရတယ်ဥက္ကရာကိုဒါပေမဲ့သူကအဖွဲနဲ့တင်ပြပြီးမှသာဒါအောင်ဆုံးဖြတ်ချက်ကိုပြန်ပြောလာမှာအခုပြီဦးစဉ်ရဲ့တင်ပြချက်ကိုလည်းတို့ကြည့်ပြီးရင်လည်းတို့ဦးစဉ်ကိုလည်းပြောနိုင်တယ်နောက်ပြတခါကြီးသူလည်းတိုက်ရိုက်ပြောနိုင်တယ်နှစ်ချက်လေဦးစဉ်ကပါဝင်ဆောင်ရွက်ပေးသူတခါကြီးကတိုက်ရိုက်သူဆိုသူအခုလည်းဒီတခါကြီးသူစာမပို့ဘူးအတံမထွက်ဘူးဆိုတာဦးစဉ်ကလန်တောင်းဆိုလိုက်တာပြန်ပြီးဆိုလိုက်ကြစားပြန်ပြီးဆိုလိုက်ကြည့်ကြရင်မကောင်းဘူးလားဆိုတော့အကြံပြုချက်ကတော့အင်ပေါ်ဒီပြီးတော့အနေနဲ့ကတော့ဟိုဗါလေအစောလင်းမလုပ်ချင်သေးဘူးပေါ့ဗျတော့ခွင့်သာလိုက်မှာပါဟိုအဲပိုင်ပိုင်နိုင်နိုင်ပိုင်ပိုင်နိုင်နိုင်ခွင့်ပြုချက် green light တော့ရှင်ရရပြီဆိုတော့မှစဉ်းစားတာပေါ့ဆရာတော်ရဲ့နော်ဟာအဲ့လိုပါအဲ့ဒါလည်းတခါကြီးပဲပြန်တောင်းဆိုအောင်ပါပေါ့သူတို့စီဒါရဲ့မှားယွင်းချက်ကိုအဲအဖွဲချုပ်အနေနဲ့တော့၎င်းဒီတည်ဆုံမှုပုံမှာဘောရကွေးဆောင်နဲ့ဆွေးနွေးကြပြန်၎င်းထေရဝါဒအဲဆရာတော်ကြိုက်လို့ဆရာတော်ဖျားကြီးဤအဲမိမှချင်းများဟုတ်၎င်းအဲဖတ်ရှုကြပြီးအဲနိုင်ငံတော်တန်ခါမာနာကိုအဖွဲကူပါတခါလေအပိဒါမဟာရတကူပွဲရဆရာတော်ဖျားကြီးဖြစ်သည်မဟုတ်ဆရာတော်ဖျားကြီးအာအဲဤလင်္ကာအာအဲကျွန်တော်မြန်မာပြည်တိုင်းနိုင်ငံဤဆိုမှုအာဏာချက်အဲလူအချက်များကိုဖြစ်ဆွေးပြန်လဲဆိုခြင်းတော့ကောင်းအဲအဲ့ရမလို့ပြန်လဲပြီးတော့အမိတ်အတိုင်းအဲကျွန်တော်စက္ကနာပူတာစက္ကနာပူတာပြည်ရလာမဲ့တာဝန်နဲ့ရလာမဲ့အပြစ်ကိုခံယူရန်အသိရှိကြောင်းအဲ့မှုတွေကိုစာပို့မှပြည်ဆောင်သွားမယ်လို့ထင်တယ်။ဘောက်တော့တခါကြီးအဲ့လိုပို့လိုက်ခြင်းကတခါတောင်းမှမိသားလည်းဖြစ်သွားတယ်ဆိုဖို့တည်းအရင်ကတော့ခွင့်ပြုပြီးသားလည်းဖြစ်တယ်။အကိနောင်လိုအပ်မဲ့ဆိုပြန်လဲတည်ဆူပြီးပြီဖြစ်ကြအောင်။အဲ့လိုမကောင်းဘူး။ဘုန်းကြီးပေါ့ဟုတ်။ဆရာတော်ဖျားရေဟိုပေးအပ်လာမဲ့အပြစ်အဲ့ဒီဟာလေးကိုတော့မထက်ချင်ဘူး။မထက်ချင်ဘူး။မထက်သင့်ဘူး။ဘာဖြစ်လို့ဆိုတော့ဒီပြီတော့ဟိုစောစောပြောလို့ထိုးထိုးနဲ့နဲ့ဟုတ်တယ်ဟုတ်တယ်စောစောဝါဝါကောင်းတယ်ကောင်းတယ်ချက်လို့ဖြစ်စည်းတွေမပါပဲမဟုတ်ဘူးပဲနဲ့ဟို action အမူအရာလေးစိုးသွမ်းသွားတာအဲ့ဒါလေးကိုထည့်သိကြလားကျန်တယ်ဆရာတော်ဘုရားကြီးကလည်းအဲ့ဒါကိုပြောတယ်တနိုင်ငံလုံးကအဲ့ဒါကိုမြင်တယ်အရှင်အမူရာအဲဝိပုံစာပုံပေါ့တို့လားဒကာကြီးရဲ့ဟိုအဝိကကုတ်တိုက်ပုံဒီကုတ်တိုက်ပုံဒါပေမဲ့တာမန်အမျက်လုံးတွေကမလှဘူးဖြစ်တယ်ဘယ်လိုဖြစ်လဲဘယ်လိုအေးကုတ်တိုက်ပုံဆိုတာဒီလိုလေနည်းနည်းအယောင်ရက်တော့လေကရုံးမဟုတ်ဘူးအထက်ကလေကရုံးမပါဘူးဒီအပေါ်ရံမှာတခါတဲ့ကော်လာလေးတခါတဲ့အတက်ပါပြီးသားပေါ့နော်ဒါပေမဲ့သူကတိုက်ပုံလို့ထုတ်ထားတယ်ညင်ပုံးညင်ပုံးကအယောင်ကတခါကြီးရွေးချယ်မှုအယောင်ဟာပါလေအဝါလားရောင်နော်အဝါရဲရောင်ရှင်ဖလားရောင်လင်းမောင်ရောင်ရှင်ဖလားရောင်ခွန်မလားအဲ့လိုလေပြပါဗျာအဲ့တော့အဲ့ဆိုရင်ဦးစင်းတို့ဒါလေးကနစ်ချုပ်လိုက်ပြပါဗျာဆိုတော့ဟိုတခါကြီးနေပဲသူ့ကိုစာတင်လိုက်ပါဦးစင်းနဲ့လည်းတွေ့ပြီးပြီစာတင်လိုက်ပါဆိုတာဒီအတွက်စိတ်မကောင်းစွာဖြစ်ကြရအောင်အဲ့လိုကောင်းတယ်မကိုအဖွဲချုပ်နေနဲ့ကိုအဲကျွန်တော်မြန်မာပြည်သိနိုင်သည်အဲအဖွဲချုပ်ဟာကိုကြမ်းမပြေပဲအဲမြမတမတိုက်ရိုက်လွှင့်မိသည့်အတွက်ကြောင့်လုံလောက်စိတ်မကောင်းဖြစ်မိပါသည်အဲအဓိကတော့မြမမဂုတ်တာဝကများနဲ့ဗုဒ္ဓဘာသာဝင်များဤစင်ကလုံးမချမ်းမြေ့ခြင်းကိုကြားသိရသည့်အတွက်အဲအဘိဇာမရတဂရုဘွဲရဆရာတော်ဖျားကြီးဟာစောကားလူရင်မဟုတ်တော်လဲမဟုတ်တော်လဲအဲကျွန်တော်ဤသို့မူကြအာနေချက်များကိုခွင့်လွှတ်ပေးပါယံအဖွဲချုပ်ကိုတော့ကောင်းနောင်အလင်းတဲ့တော့ခါပြန်လည်ပြီအလိုစေနာဖြင့်ထားပြီးတော့ပြန်လည်တည်ဆူပေးမိဖြစ်ကြောင်းအဲ့နောက်ကလေးပဲတခါကြီးပူလိုက်တော့ပြီးသွားပါပြီတခါကြီးခွင့်ပြုကလည်းသူ့စီကတောင်းတာဟုတ်တယ်နော်ဦးစင်းနေနေတော့တခါကြီးနဲ့ပြောပြီးသားတနိုင်ငံလုံးကကျင်းတ်ပြီဦးစင်းတို့ပဲမြင်တယ်ဒါပေမဲ့သူတို့ပြောကျင်တာကြတော့ဘယ်လောက်လဲဆိုတော့ကိုဗုဒ္ဓဘာသာအချင်းချင်းပြဿနာဖြစ်အောင်နှစ်ကိုငါးကကြီးနဲ့အေးအေးယူပါဆိုတော့ဘာဆိုင်လဲသူနားမလဲတာလေပါပါတာနာညှို့နှမ်းမှုမှမဟုတ်တာဒီထက်မှာစလုံးတစ်လုံးမှလည်းဖဲ့တာမဟုတ်မပါလည်းမဟုတ်ပိုးတောင်တည်းထက်ကတွန့်ပြီးလိုက်သေးတယ်ဒါဟုသူတို့အနေနဲ့ကြတော့မကုတ်ဆရာတို့ပြည်ကြီးညူရင်းသွဲလွန်တော့အဲ့လိုခံစားရတယ်ဦးစင်းတို့လည်းအဲစကြားကားသားအဲ့လိုဖြစ်မှနောက်ပိုင်းကြတော့ကျန်တဲ့သူတွေလည်းအရှင်ပြားရဲ့အချာတေးသချင်းတွေလည်းရှိတာပဲဆိုကျန်တဲ့ဆရာတို့ကြီးအဲ့လိုပြောတော့ကအချာတေးသချင်းတွေလည်းအဲ့လိုဆိုဦးစင်းတို့ကြတော့အတန်ကိုအတန်နဲ့ပြန်ပြီးရိုက်ပြီးနားထောင်တာကိုယ့်ရဲ့အမြင်မပါခြင်း
အသက်လဲမမဲတော့တရားသဘောအရအလုံးကိုလက်လက်လှုပ်ထားပြီဒါပေမဲ့သူတို့အတန်ဒီနားထောင်တော့တရားသဘောကညံ့ညောင်းရမယ်အခုကမညံ့ညောင်းဘူးအဲဒီဆိုပုံကြံတန်းတယ်အမှုညာနဲ့အမှုရာမရှိဘူးအဲရှိရသမျှဟိုပါလေကန်နဝင်းအဆူတော်ဆိုရဟာကိုဖျက်လိုက်တယ်လို့ဖြစ်သွားတယ်ဒါလေးကိုတော့အရှင်များသိအောင်ပြောပါပြီးပြီးသားပါဟုတ်တယ်နော်ဒါအထူးပြောရမလို့ပါဘူးဆိုတော့ဦးစင်းနေနဲ့တော့ပါပါလေဗျာဒါဒီအဲ့ဒီသူတို့အဲ့လိုသုံးသက်အကြံပြုတဲ့အချက်ကိုဒီပြီးတော့ရာကန်နဝင်းရဲ့လက်ခံတယ်ဒီပြီးတော့ဘက်ကပြင်ရမယ်ဟုတ်ဟုတ်ပြင်ရမယ်သူတို့ပြောတာကောင်းတယ်နိုင်ငံတော်တန်ခါမှာဟိုနောက်ဆုံးအနေနဲ့တခါကြီးထပ်ပြီးအဲ့မှာအဖွဲ့ချုပ်မှာရည်ရဲစာမှာတော့နိုင်ငံတော်တန်ခါမဟာနာကအဖွဲ့သူတွားရောက်ဝင်ချတောင်းပန်ရမည်ဆိုရင်လဲလိုအပ်သည့်အချိန်ခေါ်ယူတွားရောက်မည်ဖြစ်ကြောင်းအဲ့ဒါရေးပြီးလာဒါဆိုပြီးပြီဘောင်းတော့မဟာနာလည်းဖျောင်းတိုင်ငံလာအောင်လည်းလုပ်မှာမဟုတ်ဘူးလေဟုတ်တယ်မလားမင်းအဖျားမေးရတာလို့ဒါမင်းမဟာမင်းမဟုတ်ဖွဲ့နဲ့ကျုပ်နေပါဆက်မဟုတ်ဖွဲ့ချုပ်ကျင်းနဲ့ပြီးရောနဲ့လာမှာအဲ့တော့ဦးဇင်းတို့ကခြေကျွန်းပြီးတော့မာနာသွားတောင်းပန်လဲဦးဆရာတို့ကြီးတွေပူဇော်ရကတော့နဲ့ဒီငါဆက်စင်းနဲ့ကုန်းနေဦးမှာအနည်းလေးဦးဇင်းအမြင်ရပါလိမ့်ဆရာတို့ကြီးတွေကဲ့ဟဲ့ရဲ့လုံးမှာအခုတောင်းတကာကြီးလာတဲ့အခါမှာကျမ်းမာကြီးရလိ80နဲ့ခွန်တပိတော့88 88အဲ့တော့အနီးရ80ဟုတ်လားပါဆိုတော့အခုဇင်ကနောက်ကြအသားအယိုးကြီးရလဲนกอะไรอธีตมาสุดอกน้าหนีบีซ้าหนีบีดาวอุซินน้าเลยไล่แล้วแกอุซินเนี่ยอดุทายอุซินเนี่ยอภิยวยอุลิยวยนี่ผิดนี่ยามินอกไปจ้ะတော့แกเมมาနိုင်ငံအတွက်ထင်ရှားတဲ့ခံနမှာสุดอပဲလीกูခင်ညွန့်ကြီးကြီးလေးဖြတ်ထားတယ်မကောင်းတော့ဘူးโอ้မောင်ကျော်တော့လေးဖြတ်ထားတာဆရာဟင်းလက်တင်ပြတော့စိတ်ကူမကောင်းဘူးခင်ညွန့်ကြီးဆိုတော့တစ်ခက်တစ်ခါလဲတော်ဟော့ခဲ့တာဟိုအဲ့မဲ့တကကြီးရောအမေရိကထွက်သွားပြီခင်ညွန့်ကြီးဟော့နေတဲ့အချိန်မှာไกโรคิกาก็ไม่ရှိသေးဘူးမလားခင်ညွန့်ကြီးอ่ะရှိတယ်ဗျာဟုတ်လားသူတပိတော့ကောင်းကောင်းသိပါလေ तू อ่ะတကယ်စစ်စစ်ငငတက်ကြွန်းနေဟုတ်တယ်အဲဂန္ဓဝင်ဟုတ်တယ်မျိုးသမီးဟုတ်လားရှာမရှာတဲ့ဟုတ်လားဟုတ်ပါပဲတင်းတင်းထွေးထွေးတော့တင်းကြီးအဲခင်ညွန့်ကြီးတော့တင်းမြောက်နေကြာရောခင်ပါဗျာဒီမျိုးသီးပေါ့တို့အတူတူပါပဲဟိုတန်းနေပါပဲတော့တင်းမြောက်လို့ခင်ညွန့်ကြီးတို့တန်းနေပါตู่นี่ไม่ก้าวล่ะครับโอเคนี่มาดิมานี่ไม่ก้าวมานี่ไม่ก้าวน่ะก็อกูเหมี่ยตู่เหมี่ยอสิเซียนมาเสียเฮ้งละนี่อ๋อเสียเฮ้งละตู่อ่ะเหมี่ยตู่เหมี่ยนี่ปิ๊ดแล้วอกูเอโฮมันเนี่ยหูตีหมองจ่อซ้ออ๋อตีล่ะตีป่ะเลยเปียเอ๊ะตู่อ่ะเลโก้ผัดตาล่ะแหละหมองจ่อซ้ออ่ะเงงๆเลยอ่ะตู่อ่ะเป่งแก่เลยอืมเป่งๆมาเว้ยล่ะเป่งๆแม้ตู่เงงๆก็จ้ามาป่ะเลยဟောဟောဟောအခုသာပါလေအခုတော့အသက်ကြီးပြီပေါ့လေอืมอืมဒီမှာတမတမမကြည့်ကျင်လဲမပြမန်းဆရာဟင်းတဲ့တင်မှာပုံပါတယ်မျက်မှတ်ပါသေးလားဒီမြင်ရတယ်ဗျာဒီပြီတော့အဝေးကြီးကောင်းတယ်ဟောစာပဲကြည့်တာဟောအဲ့အကြည့်လားမြင်တယ်ဟောဟောဟောမြင်တယ်မြင်စင်ကြရယ်အဲ့တော့ဒါမောင်ကျော်သောဆိုလည်းအလိုပါပေါ့ထိုင်နေရကလေးကကခင်ညွန့်လည်းပြီးပြီးလိုက်ကလေးသူလူလာလေးကိုတွေ့တော့အဲဒီကကြီးနဲ့ဟိုအင်တာဗျူးမှာကြည်နူးစရာရင်းနှင်းစရာဂီတပွဲတဲ့လွမ်းချင်းကြီးတဲ့မောင်ကျော်သောကတီကျွမ်းနေတာကြာပါဘူးသူကတပိတောင်းငါအိဒါကိုကပေါ်ပူလာအိဒါသူရတဲ့ဒီပီလမ်းမှာမိုးရွာခန်းတော်ကအိုလီများတက္ကသိုလ်တချင်းနှစ်ပုဒ်ကရန်ကုန်တက္ကသိုလ်ရာပြီမှာစီစဉ်တက်ဆက်ဖို့စီစဉ်ထားရာယူဘွေကဂူတီမလုပ်ဖြစ်သေးတဲ့မမကြီးဆိုတဲ့ချစ်သူနမ်းမလမ်းမသည်စနေရချစ်စီပြန်လဲဆုံးကြီးကြမယ်အချစ်ရဲ့ကိုတန်းလိုင်ဆိုတဲ့အစင်းရင်ရသည်ကိုတင်လိုင်ရဲ့အဲတန်တရာဆုတောင်းအချစ်နေအသေးစရာခင်ကြီးဆိုတဲ့မိုးမခအလွမ်းနဲ့သူပြိတ္တအဖြစ်ဟိုးဝေးရနင်းနာမည်ကျော်ဆိုင်ဆရာကြီးများရဲ့ဝိတုဆေဘုတ်နာမည်ကူမောင်ကျော်သောရည်စက်ထားတဲ့ဝိတုသချင်းကိုခင်ကြီးဆိုလေကြိုက်လိုက်ရတာဒီနေ့ဘွဲမှာတည်ရေးဆရာမောင်ကျော်သောဆိုတော့ခင်ကြီးလူဖေးကူတာကိုအလူငွေပေးရပွဲမောင်ကျော်သောကလေဖြတ်ဝီချဲနဲ့စကားပြောမရစကားပြောမရတော့ဘူးကခင်ညွန့်ကြီးကအဆုတ်ကင်စာဩအဆုတ်ကင်စာကင်စာတကယ်နုပညာရှိသူတွေကာရဝပြုတ်ခွင့်ရသူတို့တချင်းတွေကိုအစိုးကြော်တွေပြန်ဆိုပြတာနားထောင်ရလို့ကြည်နူးရဝေနာကုတ်ဒီနဲ့ခံစားသူတွေမြင်ရတော့ဒါပဲလားမင်းနောက်ဆင်းရေးပလိုက်တဲ့အလွမ်းတချင်းလားတဲ့ဦးစီးကမခရာပြုတ်တဲ့ဒေါက်တာနီလာသိဆရာမအများကြံကုန်ကိုသူချင်းတင်ပါလေအမှန်လေးဆိုတော့ရီခင်လဲ
ซามากาบิวะมาปีเกราะมาเดียสรอกินยูยาชิคนเซชิรอบล่ะโจแมทีเนอ๋อหุล่ะโจแมทีเนเปียอืมอีบคนซังทําไมไกลเดตรงเงมาบาเมเนตะมายอ่ะกวาดเนาะเงเนเนเนนี่ละเวอะลงซงเงเนเนละกวาตีเดตูดิซอเงเนอะลงซงเนเนละเวเงมาทีมา ก็มาพี่อะอเนชุบนี่เนี่ยก็ดกายอันซินเผ่จุกสาเปลี่ยนซีบีปุไล่มาดกายปุเนี่ยสาบีแล้วอุ้ยปีบอกก็มาดีมาพี่ดกายเลยเนี่ยไปผิดๆอะกูดีมาอควินคุมินบิ่งต้อมมาดูบ่อ๋ออะกูดีแท้มาแล้วอุ้ยแท้ปีไล่ขึ้นมาดกายอเผ่จุกปีเมซาวปีเมซาวเนี่ยดกายอินเตอร์วิวแล้วมาเดี๋ยวมาดกายแท้ปีไล่มั้ยดิอ๋อตู้ซีโหแล้วโหบ่ก็อเผ่จุกอเผ่โหแล้ว เตรียมยาไล่ดิอุ้ยดิเทียมมาเตรียมยาไล่ชิมดกายญาติญาติยีไล่ดิอุ้ยเอ็ดเดลุไล่ออกมาอู้งอกบ้านญาติตาลิแท็บไปไล่ดิยาเลยไอ้โอเคเอ่อเตียเนี่ยส่องลงยาล่ะยาบ่ได้ยาบ่ได้ส่องลงยาล่ะยาบ่ได้ยาบ่ได้ทีมาเปียดาก็ต้องไม่ชิดิอุ้ยนูดาเปียวได้เทมมาเลยเตียเนี่ยส่องลงยาซะปาบัวอยู่มั้ยโหมันตาเว้ยนอกมาดกายสาไปสาลิเปลี่ยนไล่มาบ่ชินตาเว้ยดิอุ้ยนูดาอีชิมมาสุดะ สิ่งเนี่ยลงนี่ล่ะหมดรู้โอ้บ่รู้แหละเตียนเนี่ยเราเตียนเนี่ยเราส่งไปว่าจีซีบีอืมๆๆๆเข้ามาเลยเข้ามาเลยเข้ามาเลยสรุปดีมาดกายปู่เนี่ยสาดิโหอแก้ไขไล่แต่คํามาจ้ะดีมาจ้ะเนี่ยเดี๋ยวอลุตุสาถั่วถ่าได้ตังค์บ่นี่ดกายเลยยีนี่เสียรพยาจีลิงานะบกกูเตี้ยพั่วอยู่ธรรมดานากุตุปิโลบาสิเอ่อจ่แมตินี่ยาเป็นบมุกีด้วยมุอยู่เยเจนลิงานเหมี่ยวเฉิงโดเป็นมัดมินายเยสาชีดีอยู่เยเจนเหมี่ยวจ่องจนอ ลีซ่าอยู่ที่ว่าอาจารย์ปิสุทาจิงกูอาจารย์ตื้นเลี่ยธรรมดานะซ้อนลูกบาดิเค้าเนี่ยเอ้าก็เลยยีธรรมเสียรพยาธิปริตมวยลิงาธรรมเนี่ยธรรมเจ้าทะชิมชีธรรมเจ้าทะชิมชีสาธาต้องเสกวนอยู่ดีเอ้าก็เนาะนอกก็20เลียนี่สาเปลี่ยนจะจองจ้ายอ่ะด้วยมุมาเสร็จแล้วส่งเยยันดาลีนี่พอสรอกกายเนี่ยคันดีชิดลัวดีวานะเนาะคันดีเว้ยล่ะ ดีเว้ยอ๋อสมัยก่อนดูกันนั่นจะมาเยอะสรุปดีรู้ไหมบอกกายเอ้าเปลี่ยนไปแล้วมาเสียรอยอีลิงาที่สมุนเนี่ยปัตตาอยู่กองเงินนี่อะไรบ้างเนี่ยจะน้องมีอะไรติดหน้าอีที่โซที่โซเต็งเสียยาเป็นมีอะไรไม่มีเว้ยมีอะไรหุ่นจัดดีมีมีรอยจ่ามีมีอภิเษกมีนี่กา ซึ่งเมื่อก่อนเราเพียงต้องมาอับบาดีลูกก็บิดจะมารัฐาคุรุเสียรพยาอีพิธีเลี้ยงในงานเราต่างงานมหานาคตัวเราต้องมามีสุเลดินพิจารณ์เนี่ยน้องลินเดนิกาเปลี่ยนเลยที่นี่ว่าที่สบิจิสัลลูจ้าอากูจะเลยคนนั้นน่าเลยปีบ้านยาเจ้าหน้าลีดว่าต้องมาอับบาดีตีหน้ามีมาลีบ่ได้ไหมครับที่มาเปล่าแล้วคุณสุบิดตรงไหน อืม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 อ
ော့တခါကြီးတို့ဘာမှနောက်ချင်ပြီခုနကဟိုမှာဘာလဲဘူဇော်ရ channel ရကောင်လေးကတခါကြီးကိုသူတော်တော်များများ Facebook မှာ YouTube မှာဝေဖန်ထားတယ်သူလည်းဟိုလိုမမြင်သေးတာပေါ့ဆရာတော်ကြီးရဲ့တရားကိုကိုယ်ကိုကောက်ဆူလိုက်သလားပေါ့အဒါမျိုးလေးတွေပေါ့အားနေချက်တွေသူလည်းခုနလာဖို့ပါပဲလာဖို့အတွက်ကကားကအသွားပြန်တသိန်းတော့ဖြစ်နေဘုံဘုံရဲ့မလာတော့ပါဘူးအေးရပါတယ်လို့ဟိုမင်းအနေနဲ့လဲတောင်းမှန်တယ်ဆိုလဲတောင်းမှန်ဘူးလူငယ်တွေပါသူပြောတာတော့ဒီလိုပါဟိုနောက်ထပ်ဆရာတော်ဖျားကြီးတချင်းကိုမြမာပြည်သိန်းနာဆိုသလို red dot နဲ့ဆိုရင်မြမာပြည်သိန်းနာဘယ်လိုမြင်မလဲလို့မေးချင်တာလေမြမာပြည်အဲမနေ့မှာသူတော့လင်းငါကိုဖျက်လိုက်တယ်သူလဲဖျက်မယ်ဆိုရင်ဖြစ်နိုင်မလားဆိုလေတံမျိုးပေါ့ဩဒါဒါသူတို့ကတော့စင်အောင်မသိတော့ဖျက်တယ်လို့ပြောကြမှာပေါ့သူတို့ကတော့ဖျက်တယ်လို့တစ်ချက်လွဲသွားတယ်လေဖျက်တယ်ဆိုတဲ့သဘောပါ့ကိုမပေါ့ဟုတ်တယ်ဟိုအမှုကြီးက
တယုတ်အမူအရာမမစီလျော်မသင့်တော်အတန်နေထားနေခက်ထန်ခက်ထန်ပါဒါပဲကြည့်ကြည့်ကြလေသုံးသပ်ပါမှာကောင်းပါလေသူတော်ကောင်းအင်္ဂါနဲ့ပြည့်စုံသွားတောင်းမှမို့လဲဝင်မလေးဘူးအဲပြည့်ရလာမဲ့တောင်းဝင်တဲ့ဝတ္တရားကိုလည်းဆက်လက်ထမ်းဆောင်မယ်ကိုယ့်ကိုယ်ကိုလည်းအပြစ်လို့ညင်တယ်ဆိုရင်ဒါပြည့်စုံပါပြီဟိုတုံးနဲ့ခုချာမှာဗုဒ္ဓဘာသာဝင်ညင်လည်းဖြစ်တယ်ဆရာတော်ဖျားကြီးဆိုလာခဲ့တဲ့အတိုင်းကောင်းမွန်သောရည်ရွယ်ချက်ပေါ့ဒါပေမဲ့အများအများတော့ဒါဖြစ်စည်းခြင်းလို့ဖြစ်ပြီးမဲ့ဒါဆန္ဒနဲ့ဘဝတစ်ခါတည်းကြလွဲရတာဟုမှန်တော့ပါဗျာကောင်းပါပြီအစဒီကနေ့တွေ့ဆုံငန်းကိုဒီမနေ့အားလုံးပြည်သိပါလေတပည့်တော်မြန်မာပြည်သိမ့်တန်အနေနဲ့ဤဓမ္မဂုံကြီးဗုဒ္ဓဂုံကြီးဗုဒ္ဓဂုံကြီးဗုဒ္ဓဂုံကြီးကျောင်းတိုက်ကြီးတို့ဆရာတော်ဗျာဦးအက္ကဓမ္မဟိုတပည့်တော်လာရောက်ပြီးတော့ပူမြော်ခွင့်ဩဝါဒခံယူခွင့်ဆုံးမခံယူခွင့်ရရှိတဲ့အတွက်အထူးပင်ကျေးဇူးတင်ဝမ်းသာကျေနွလာပါတယ်ဗျာကျေးဇူးကြီးလာပါတယ်ယခုတပည့်တော်ကြားသိနေရတဲ့ဘုလနဲ့ဗျာအလင်္ကာဆောင်ဖို့နေပတ်သက်ပြီးတော့မှအဲဝိနည်းသတ္တဝါများအားလုံးပုဂ္ဂိုလ်များအားလုံးဓမ္မမိတ်ဆွေများအားလုံးတိုင်းသူပြည်များအားလုံးရဲ့ရင်ထဲမှာခံစားနေရတဲ့စိတ်မနှိမ့်မြို့ပေါ်ရာဝေဒနာလေးများကိုဒီပြီတော်အနေနဲ့ဒီပြီတော်ရဲ့ဒီဆိုတဲ့နေရာမှာဒီပြီတော်ရဲ့ action အမှုရာကြံတမ်းမှုလိုအပ်တာလည်းပိုကဲပြီးတော့မှအဲသရုပ်ဆောင်သွားခြင်းတို့အဲလိုကြံတမ်းမှုပေါ့လေအတူတူပြောရရင်ကြံတမ်းမှုလေးစေနာလွန်သွားတယ်ပေါ့စီနာလွန်ခဲ့ပြီးတော့အဲ့လိုကြမ်းတမ်းမှု action လေးပါသွားတာကိုတပည့်တော်ပြန်လည်သတိထားမိပါတယ်အများရဲ့အကြံပြုဝေဖန်ပြောဆိုခြင်းကိုလည်းကြားရပါတယ်ဒါဟာတပည့်တော်ဘက်ကအဲမှားယွင်းတဲ့ချွင်းချက်တစ်ခုဖြစ်ပါတယ်အဲ့ဒီချွင်းချက်မှားယွင်းမှုကိုလည်းတပည့်တော်အနေနဲ့ရာသပန်ပြောင်းလဲပြုပြင်ဖို့ဆုံးဖြတ်လိုက်ပါတယ်တာလူတာလူတာလူအားလုံးရဲ့ကြံပြုဝေဖန်မှုကိုလည်းကျေးဇူးအထူးတင်ပါတယ်။သာဓုလည်းခေါ်ပါတယ်။နောင်များမှာကိုလည်းပရိသတ်များကျေးဇူးရှင်တရားသူမိဘများအားလုံးရဲ့စိတ်ချမ်းသာမှုကိုထပ်မံပြီးတော့ဦးစားပေးပြီးတော့မှဒီပြီတော့ဘက်ကတိဂိတနဲ့ပတ်သက်လို့ဒီဆိုချင်းအခန့်ချင်းတရားဆောင်ချင်းနေရာများမှာဝေဆာစင်ရင်ချင်းနေရာများမှာအမားယွင်အပြစ်နာစာဒဇွန်းဒဇများမရှိအောင်စောင့်ထိန်ဒီဆိုင်သွားပါမယ်နောက်တစ်ခါထပ်မံ၍ဤကိစ္စနဲ့ပတ်သက်၍လိုအပ်သောတောင်းပန်မှုများဝန်ချမှုများဝန်ခံမှုများရှိခဲ့ပါတော့ဒီပြည်တော်ဘက်ကမဆိုင်မတွာဆောင်ရွက်ပါမယ်လို့လည်းပြောကြားပါတယ်ဆရာတော်ဘုရားကြီးဦးအက္ခဓမ္မကိုယုံကြည်စွာရှိခိုးပူဇော်ပါသည်ဆရာတော်ဘုရားကြီးအလိုတော်များအောင်မြင်ပြည့်စုံတော်မူပါစေသာဓုသာဓုသာဓုအလုံးချမ်းမြေနိဗ္ဗာန်တရားအင်းများချမ်းသာရှိပါစေ။ဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ချာများတင့်ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်နေ။နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ။သုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၍မိမိကောင်းစားရေးအတွက်စောကနောက်ရှက်ဖြစ်စည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာ